အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့1 2 3 4 5 6ဒီလိုမျိုးကိန်းဒီအဆုံးမရှိပေါင်းနေဆိုရင်အဖြေ -1/12 ရတယ်ဆိုတာကိုသက်သေပြသွားမှာဖြစ်ပါတယ်ကျွန်တော်တို့ပုံမှန်တိုင်းစဉ်းစားမယ်ဆိုရင်1 2ပေါင်းရင်3 1 2 3ပေါင်းရင်6 1 2 3 4ပေါင်းရင်10 1 2 3 4 5ပေါင်းရင်15 1 2 3 4 5 6ပေါင်းရင်21ပေါင်းတဲ့ရလဒ်တွေကတဖြည်းဖြည်းနဲ့ကြီးလာပါတယ်ဒါကြောင့်1 2 3 4 5 6ကိုအဆုံးမရှိပေါင်းမယ်ဆိုရင်တော့ infinity ရပါတယ်ဒါပေမဲ့ဒီဗီဒီယိုမှာတော့1 2 3 4 5 6ကိုအဆုံးမရှိပေါင်းနေဆိုရင် infinity ရတာမျိုးမဟုတ်ဘဲနဲ့ -1/12 ရတယ်ဆိုတာကိုဘယ်လိုသက်သေပြမလဲဆိုတာကိုကြည့်ကြအောင်အရင်ဆုံးပေးထားတဲ့ကိန်းစဉ်ကို s လို့ထားလိုက်ပါမယ် s = 1 + 2 + 3 + 4 + 5 + 6 လို့ထားလိုက်ပါမယ်နောက်ထပ်ကိန်းစဉ်တစ်ခုကိုကျွန်တော်တို့ a လို့ထားလိုက်ပါမယ်a ဆိုတာက1 - 1 + 1 + 1 + 1 - 1 + 1 အဆုံးမရှိပေါင်းတဲ့ကိန်းစဉ်ကို a လို့ထားလိုက်ပါမယ်တစ်နဲ့အနှုတ်တစ်ကိုတက်လက်စီပေါင်းတဲ့ကိန်းစဉ်ကို a လို့ထားလိုက်တာပါနောက်တစ်ခုကျတော့ b ဆိုတဲ့ကိန်းစဉ်ကို1 - 2 + 3 - 4 + 5 - 6 infinity ထိပေါင်းတာကို b လို့ထားလိုက်ပါတယ်1 2 3 4 5ကိုပဲအပေါင်းတစ်ခါအနှုတ်တစ်ခါပေါင်းတဲ့ဟာကို b လို့ထားလိုက်တာပါအရင်ဆုံးကျွန်တော်တို့ a ရဲ့တန်ဖိုးကိုရှာကြည့်ရအောင်a ဆိုတာကအပေါင်းတစ်အနှုတ်တစ်တက်လက်စီပေါင်းထားတာပါတစ်အနှုတ်တစ်ဆိုရင်3ညရပါတယ်ဒါကိုတစ်ပြန်ပေါင်းတော့တစ်ပြန်နှုတ်တော့3ညပြန်ပေါင်းတော့တစ်ပြန်နှုတ်တော့3ညအဆုံးမရှိပေါင်းသွားမယ်ဆိုရင်တော့အဖြေက3ညနဲ့တစ်ချတာရှိသင့်ပါတယ် a ရဲ့တန်ဖိုးကိုခဏနဲ့အတိအကျဘယ်လောက်ရတယ်ဆိုတော့သိဖို့အတွက်ဆိုရင်ကျွန်တော်တို့ a ဆိုတဲ့ equation နှစ်ခုကိုပေါင်းပါမယ်ဒီလိုပေါင်းတဲ့အခါမှာဆိုရင်တော့ဒုတိယ equation မှာရှိတဲ့ညာဘက်ချက်မှာရှိတဲ့ကိန်းစဉ်ကိုညာဘက်ကိုတလုံးကြီးရွှေ့လိုက်ပါတယ် equation နှစ်ခုပေါင်းတဲ့အခါမှာဆိုရင်တော့ equation ရဲ့ဘယ်ဘက်အချက်မှာဆိုရင် a နှစ်ခုပေါင်း 2a ရပါတယ်ညာဘက်ချက်မှာဆိုရင်တော့အရင်ဆုံး1ပြီးရင်တော့ -1 + 1 j ပါတယ် +1 - 1 j ပါတယ်တစ်ခုချင်းစီဆက်ပြီးတော့ကြည်သွားတဲ့အတွက်ကြောင့်မလို့နောက်ဆုံး equation ညာဘက်ချက်မှာ1တလုံးနဲ့ကျန်ပါတယ် 2a = 1ဆိုပြီးတော့ရပါတယ် 2a က1ဖြစ်တဲ့အတွက်ကြောင့်မလို့ a က 1/2 ပါဒါကြောင့်1ကိုအပေါင်း1အနှုတ်1တလဲချင်းစီပေါင်းတဲ့အခါမှာအဖြေက 1/2 ရပါတယ်နောက်ပြီးတော့1 2 3 4ကိုအပေါင်းတစ်ခါအနှုတ်တစ်ခါအပေါင်းတစ်ခါအနှုတ်တစ်ခါပေါင်းတာဘယ်လောက်ရတယ်ဆိုတာကိုကျွန်တော်တို့ကြည့်ရအောင် b = 1 - 2 + 3 - 4 + 5 - 6 ပါဒီ equation နှစ်ခုတွေကျွန်တော်တို့ပေါင်းပါမယ် a မှာ3နဲ့နီးတန်းတိုင်းမယ် equation ရဲ့ညာဘက်ခြမ်းမှာရှိတဲ့ကိန်းစဉ်ကိုညာဘက်ကိုတလုံးချင်းစီရွှေ့ပါတယ် equation နှစ်ခုကိုပေါင်းတဲ့အခါမှာဆိုရင် equation ရဲ့ဘက်ဘက်ခြမ်းမှာ 2b ရပါတယ် equation ရဲ့ညာဘက်ခြမ်းမှာက1ပြီးရင်-2နဲ့1ဆိုရင်တော့ minus ကပိုကြည့်တော့ -1 ရပါတယ်+3 - 2ဆိုတော့ +1ဒီတိုင်းပဲ-4နဲ့+3ဆိုရင်တော့ -1 5 - 4ဆိုရင်တော့ +1ဆက်ပြီးတော့-1 + 1 - 1 ဆိုပြီးတော့လဲစီရှိပါတယ် equation ညာဘက်ခြမ်းကိုကြည့်မယ်ဆိုရင်1 - 1 + 1ဆိုတာ-1ဆိုတာကအပေါင်း1အနှုတ်1တလဲစီပေါင်းတာနဲ့အတူတူပါပဲဒါကြောင့် 2b က a နဲ့တူပါတယ် a ဆိုတာ 1/2 ဖြစ်တဲ့အတွက်ကြောင့်မလို့b က 1/4 ဖြစ်ပါတယ်ဒါကြောင့်1 2 3 4 5 6ကိုအပေါင်းတစ်ခါအနှုတ်တစ်ခါပေါင်းတဲ့ကိန်းစဉ်က 1/4 ဖြစ်ပါတယ် a နဲ့ b တန်ဖိုးနှစ်ခုကိုရတဲ့အခါမှာဆိုရင်တော့ကျွန်တော်တို့ s ကိုတွက်လို့ရပါတယ် s ရဲ့တန်ဖိုးတွက်ဖို့ဆိုရင်တော့ကျွန်တော်တို့ s နဲ့ b နဲ့ equation နှစ်ခုကိုရှင်းပါမယ်ဒီတစ်ခါမှာဆိုရင်တော့ s ထဲကနေပြီးတော့ b ဆိုတဲ့ equation ကိုနှုတ်ပါမယ် equation ရဲ့ဘက်ဘက်အခြမ်းမှာဆိုရင်တော့ s - b ရှိပါတယ်equation ရဲ့ညာဘက်ချက်မှာ1နဲ့1နှုတ်လိုက်တဲ့အခါကြည်ပါတယ်2 - -2 က4ရပါတယ်3နဲ့3နှုတ်ရင်ကြည်ပါတယ်4 - -4 ဆိုရင် +8 ရပါတယ်5နဲ့5ကြည်ပါတယ်6 - -6 ဆိုရင်တော့12ရပါတယ်ဒီလိုပဲအဆုံးရှိဆက်ပြီးတော့ပေါင်းသွားလို့ရပါတယ် equation ရဲ့ညာဘက်ချက်မှာ4ကိုပုံထုတ်လို့ရပါတယ်ဒါကြောင့် s - b ဆိုတာက4ကိုပုံထုတ်လိုက်မယ်ဆိုရင်1 + 2 + 3 အဆုံးမရှိပေါင်းတဲ့ကိန်းစဉ်နဲ့အတူတူပါပဲဒီလက်သေးကွင်းထဲမှာရှိတဲ့ကိန်းစဉ်က s နဲ့အတူတူပဲဖြစ်ပါတယ်ဒါကြောင့်မလို့ s - b ဆိုတာ full s နဲ့ညီပါတယ် s ကို equation ညာဘက်အခြမ်းကိုရွှေ့လိုက်တဲ့အခါမှာဆိုရင်ဘေးဘက်အခြမ်းမှာဆိုရင် -b ကျန်ပါတယ် b က 1/4 ဖြစ်တဲ့အတွက်ကြောင့်မလို့ -b ဆိုတာက -1/4 ပါ s ကိုညာဘက်အခြမ်းရွှေ့လိုက်တဲ့အခါမှာဆိုရင် 3s ပဲကျန်ပါတယ် 3s က -1/4 ဖြစ်တဲ့အတွက်ကြောင့်မလို့ s က -1/12 ဖြစ်ပါတယ်ဒါကြောင့်1 2 3 4 5 6ကိုအဆုံးမရှိပေါင်းမယ်ဆိုရင်တော့အဖြေက -1/12 ရပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်